นี่ย่ะတော့အတိုင်း issue ပေါ့เนาะတပတ်မြောက်တပတ်ရဲ့၅ရက်မြောက်နေ့မှာခေါင်းစဉ်လေးက to queue dance ဆိုတော့အထူးမြန်ရထားကြောင်းအမ်ဖိုက်တော့ကတင်ခဲ့ရရယ်မလားရထားမှာ၃မျိုးရှိတယ်အဲ့ဥပမာဆိုရင် full queue coat to queue ဆိုပြီးอ่ะခုက to queue dance ပေါ့เนาะအထူးမြန်ရထားအဲ့တော့ဒီမှာပါတဲ့ဟာလေးတွေကနောက်ကိုဖတ်တမ်းဖတ်တမ်းသွားမယ်အဲ့တော့ဒီနေ့ဆက်ဆဲတို့တင်ရမှာနံပါတ်34頁နေစာမယ်เนาะ အကအစင်ဒီတန်တီးစဆစ်တင်နေထဲမှာပါသွားတယ်ဘာလို့လဲရှိရလက်ခန်းကြီးပါလို့နော်လက်ချောင်းဆိုတဲ့ဟာယူပီဒါကြတော့ဒိုရီတင်နေထဲမှာတော့မပါခဲ့ဘူးဒါပေမဲ့ခဏခဏတော့မြင်မှုမှာပါရော့သိဆိုတဲ့အစီစဉ်ကဒိတ်ပြီးသွားရင်ကြာတော့ဒါလေးကထိုင်ကုံဆိုတဲ့ဆက်ခီဒါကြတော့ဒီယူဆိုတဲ့အចောင်းပြတ်ချက်ကယူဒါကြတော့နံပါတ်ဆိုတဲ့ဘန်ဒါကြတော့စဆစ်တင်နေထဲမှာပါတယ်အောက်ကနှလုံးသားလေး ਨੇ ဆိုရင်ဒါဒီပဒင်းမောက်ဆိုတဲ့ဟာမာတို ပြီးသွားရင်ကြတော့ဒါလ <c> ည <oughs> ်းစင်းသေးတင်နေတယ်မှာပါတယ်လူလေးရဲ့အနောက်ကချူလေးရဲ့ဒါလေးရဲ့ဆိုရင်ကြတော့ဘတ်ဆိုရဲဂါဝပြီးသွားရင်နောက်တစ်ခွာကြတော့60လေး60ရဲ့ဒါလေးတင်နေတယ်မှာပါတယ်60ရဲ့အနောက်ကအတီတီရဲ့ဆိုရင်60တီတီရဲ့လန်ရှားရတယ်ဆိုရဲဟာအဲ့ရောရိုးဆိုရဲဟာပေါ့နော်လန်ဆိုရဲတဲ့ရိုးကဲအာဆိုရင်ဒိုတွေဒီအကြမ်းမြင့်ကြီးပြီးသွားကြီးဟောအကြမ်းမြင့်ကြီးပြီးသွားကြီးတာပြောရဲဘယ်နှလုံးရှိလိုက်လဲမသိလိုက်ဘူးအဲ့တော့အားလုံးပေါင်း53လုံး53 ठी နော် อ่าတော့34အလုံးပေါင်း10လုံးပေါ့เนาะဒီခန်းလည်း10လုံးခင်အရဆိုရင်သွာကြမယ်ဒီခန်းရဲ့ဟာကိုတူတူဆက်လေးလာကြမယ်အဲ့တော့ တူရီတီအတိနေယာဒီဖိုင်နော်ဒီဖိုင်ကိုလီလာတဲ့ခါကျရင်လေခੁနာကိုကိုတီပီတာဟုတ်မဟုတ်အကြမ်းင်းစစ်စမ်းစစ်ပြီးသွားရင်ဒုတိယတစ်ချက်အနေနဲ့ญาကြတော့စစေးတို့ဒီစစေးနှုံတဲ့အတူတူမှတ်မယ်ခဲအားဆိုရင်ပထမဆုံးယူပြီဆိုတဲ့လက်ချောင်းမှနီးရတော့အများကြီးပြောစရာမလိုဘူးလက်ရဲ့အနောက်ကဥမိုင်းဆိုတဲ့အရသာရှိတာရဲ့အဲ့တော့အရသာရှိရာလေးတို့ကလက်ချောင်းနဲ့ယူစားတယ်ဆိုတော့ယူပြီနော်လက်ချောင်းသူ့ရဲ့အွန်ယောမီရကြတော့ရှိခွန်ယောမီရောအွန်ယောမီရောတို့ကတော်တော်လေးသုံးနေတာပါအဲ့တော့ယူပြီလက်ချောင်းအနောက်ကဓာလီနေစို့ ရင်ယူပီဝလက်စပြီးသွားရင်ကြတော့သူ့ရဲ့အွန်ယောမိယာရှိလို့ပြောရမှာလားရှိရဲ့ဒီနောက်ကကြတော့ဒါဒီတိတ်ရှိတိတ်ဆိုရင်ကြတော့သူကညွန့်ပြတက်မှတ်ထားတယ်ဥမာဆိုရင်ကြတော့ခုနကလိုယထားပုံမှာဆိုရင်ရှိတိတ်ဆက်ခိဆိုရင်ကြတော့ဒီအောက်ကရှိတိတ်ဆက်ခိဆိုရင်ဒါတက်မှတ်ထားတဲ့ထိုင်ပုံမဟုတ်နော်ဒါဘာသူနေရဘာသူနေရခုံနံပါတ်ဘယ်လောက်ကပါအဲ့လိုမျိုးတက်မှတ်ထားရဟာဆိုရင်ရှိတိတ်ဆက်ခိအဲ့တော့သူ့ရဲ့ရှိကိုအများဆုံးနေရာမှာသုံးသေးလဲဆိုရင်ရှိကြည့်ဆိုရင်ညွန့်ကြတာနော်အဲ့တော့သူ့တီးရဲ့နောက်အ딴ထွက်တစ်မျိုးရှိသေးတယ်တိလား နောက်အတံတားတစ်မျိုးကကြတော့ဒီဆုမတို့မယ်ရဲ့မှာမပါလို့အမန်ကလေးကကြတော့စဆုစရှိမဆိုတော့သူကလက်ညှိုးထိုးတာလိုညှွန်ပြတာလိုအဲ့ဒါကြောင့်ညှွန်ပြတဲ့အကြောင်းလိုလက်ချောင်းနဲ့ပတ်သက်တာလိုအဲ့ဒါဒီမှာဒီခန်းချီကိုသုံးတယ်အဲ့တော့ဆွဲချက်အနေနဲ့ဆိုရင်ကြတော့၉ချက်ရှိမယ်ဆက်စိနဲ့တူတူဆွဲကြည့်မယ်ဒီအောက်ကဟာလေးကိုကြောက်အောင်လည်းကြည်ပော်တော့အဲ့တော့၁2 3ပြီးသွားရင်၄5 6 7 10 โกเนาะแกอ่ะสมิงละช่องเลปีตัวอีกน้าตะคู่น้าตะคู่ว่าจ่ารอคุณอ่ะบอกว่าเดคุณน่ะหาชีส่วนอินดาเตยเนาะชีเทเซคิส่วนเนี่ยหามาเตยเออจ่ารอตู้เยหาที่ดาอโมเลชีมั้ยอเตยอีเยเมมาร์ลุเปลี่ยนเนาะเตยอีอ่ะปงเตยลุเปลี่ยนมาปอนเนาะตัวต่ําตัดทาได้อย่าเดียวต้องเลยเออตู้เยออกกาหาลียาจ่ารอดาลีอ่ะอํานตะเกยรอซันเซแท่ทาได้ทางเนี่ยตะปงซันเนี่ยรอไม่ตู่ดําเมซันเซอ่ะดิโลเมลี ดีอบัวอดุดูเว่หมดล่ะดีบัวอดุดูเว่ดีออกก็จ้ะတော့แหละ6รอบปုံแซ่ဆိုတာอดุดูเว่เนาะ तू อ่ะဒီလိုซွဲပြီးတော့ तू อ่ะဒီလိုซွဲတာပဲရှိရေเนาะအဲ့ဒါကြောင့်ຖ້າလို့ပဲမှတ်လိုက်တယ်ဆက်စေးရတော့အမိုးအောက်ကမှန်กันねဆိုတာကြာတော့မှန်မှန်กันๆတတ်မှတ်ပြီးသားအရာတွေပေါ့เนาะအဲ့တော့တတ်မှတ်တယ်ဆိုရဲဟာအဲ့တော့အမိုးလေးซွဲလိုက်မြဲအမိုးအောက်ကဒါဒီခန်းချီလေးရပါလဲဆိုရင်မတိတင်းရှားချီเนาะတာတာຊີ ਈ ဆိုတော့မှန်กันတာအဲ့တော့အမိုးအောက်ကမှန်กันねဟာတွေကိုကတတ်မှတ်ထားတယ်အဲ့တော့ဒါဒီ sorry ကြော်လीเนาะဒီမှာဆွဲတက်ပြန်ဆွဲပြရမယ့်เนาะအဲ့တော့ तू वा on yom mi ပဲရှိရဲ့တဲနဲ့တုံးတယ်တဲ QB ဆိုရင်ကြတော့ဒါဒီတတ်မှတ်ထားတဲ့ပေးရပေါ့เนาะပုံမှန်ပေးရရော့တဲဆိုရင်အစီစဉ်အန်တဲဆိုရင်တိညိတိညိနေပေါ့เนาะဥမာဆိုရင်ကုမ္ပဏီဝန်ထမ်းအလုပ်ကတိညိနေပုံမှန်လစာရရတယ်အဲ့လိုဟာတွေဆိုရင်အန်တဲလို့ခေါ်တယ်ပြီးရင်ခက်တဲဆိုတာကကြတော့စုံဖြတ်ချက်ပြီးရင် တခုတဲဆိုတာကြတော့တည်ရယ်မလားအခုဗီဇာတမျိုးရှိရယ်လေတခုတဲဂီနိုဗီဇာတော့ပါလို့အဲ့ဒီကတခုတဲဆိုတဲ့အထူးခင်အားဆွဲချက်တူတူဆွဲကြည့်ရအောင်သူရယ်ဆွဲချက်ကကြတော့၈ချက်ရှိတယ်စန်စီတို့တူတူဆွဲမယ်အမိုးစာဆွဲမယ်၁2 3အမိုးပြီးသွားပြီပြီးသွားရင်အောက်က၄၅၆၇၈เนาะခင်အားဆိုရင်ဆွဲချက်၈ချက် ਨੇ တဲပြီးသွားပြီဆက်စစ် ရဟဆာစီပြန်ပြလိုက်ပြီဗောနော်အဲ့တော့ဂျာတော့ဆဆေတို့စက်တင်ရမယ်စက်ခီစက်ခီဆိုတဲ့ထိုင်ကုံမို့နော်ထိုင်ကုံရဲ့အချောင်းပြောမယ်ဆိုရင်ဂျာတော့ထိုင်ကုံရဲ့အချောင်းကဆဆေတို့ကအိအမအမိုးလေးလာမယ်နော်အမိုးလေးအမိုးရဲ့အောက်မှာဂျာတော့ဒီမှာမျက်ပင်လေးရှိမယ်မျက်ပင်ရဲ့အောက်မှာမြို့လေးရှိမယ်အဲ့ဒါဂျာတော့ထိုင်ကုံမို့နော်အဲ့တော့ဂျာတော့မြို့ရဲမှာအမိုးလည်းရှိတယ်မျက်ပင်လည်းရှိရဲ့နေညမှာတော့ထိုင်ကုံနဲ့ထိုင်မယ်အဲ့တော့အမိုးလေးရှိမယ်ပြီးသွားရင်ဂျာတော့မျက်ပင်ပုံစံလေးရှိမယ် ပြီးတော့အရင်ကြတော့မြို့နဲ့တော့တပုံစံနဲ့စင်တာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့မြို့လိုပဲစင်စီကြတော့မှတ်ထားရေလေအောင်လို့ sorry ဆွဲရတာအသိအစင်မပြေဘူးအဲ့တော့ပြန်ဆွဲမယ်အဲ့တော့ကြတော့အမိုးလေးရှိတယ်အမိုးလေးပြီးတော့အရင်တို့อ่ะမြက်ပင်လေးဆွဲတယ်အဲ့မြက်ပင်လေးကိုပိတ် ပြန်လေးကိုပိတ်ပီးတော့ကြမှာအောက်ကနေပြီးတော့မျိုးရဲအောက်ပိုင်းလေးကိုဆွဲလိုက်နော်အဲ့ဒါဆိုရင်ဒါထိုင်ကုံဆိုတဲ့ဟာဆက်ခိအဲ့တော့ထိုင်ကုံကကြတော့ဆက်ခိဆိုတော့ကြတော့ရှုဆက်ခိဆိုတော့ကြတော့ထိုင်ကုံကိုထွက်တာမဟုတ်ဘူးနော်အပွဲခမ်းနာတစ်ခုကိုတက်ရောက်တာခဲဆက်ခိဆိုရင်ပြက်ကွက်တာရှုဆက်ခိရှာဆိုရင်တက်ရောက်တယ်လူဦးမဒီမင်္ဂလာပွဲမှာတက်ရောက်တယ်လူနဲ့ရောက်တော့ပါတော့ပြင်မန်ဆက်ခိဆိုရင်မန်ရှိမှတင်ခဲ့ဘူးလေနော်ဒါကပြေနေတာမန်ဆက်ခိဆိုရင်ထိုင်ကုံအပြေလို့ပြောတာကြည့်အဲ့ဆိုဆွဲချက်လေးကိုတူတူမအောင်ဆွဲကြည့်ရအောင်ဒီဘက်ချမ်းမှာဆွဲလိုက်မယ်နော်ဒီနေရာမှာဆွဲ ไล่มั้ยแกอ่ะสมมุติซอยแจบน่ะแจฉิเลยสมมุติจ๋ารอดูดิเซ่แจฉิมั้ยซอยแจเซ่แจสันซิเนี่ยดูๆซอยมั้ยอะแล้วอมูลิซาซอยมั้ย1 2 3แจ3แจ2 3แจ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  ใช่เนาะซวยๆๆเนี่ยซวยดาลีเนี่ยเนเนรอตีตัวแกอ่ะส่วนเส้นซะซิไทกง2ตัวอีกนอกตะคูดียูส่วนอาจารย์ปยัจักก็ยูเออถ้าบาเนตูลเลยส่วนดีคันจิเล่ไม่มีล่ะเส้นซิดาลีตีนนัวเค้าบอกเค้าปูเลยละกะลีเยดาลีเยส่วนดาลีอ่ะอคูณเล่ละเตอคูณละเตกุนเล่เนี่ยให้นี่อ่ะเลยส่วนปิ๊บเค้าบอกไอ้นี่อ่ะคูส่วนพี่ชาจิไล่ถวาดละเลยมั้ยไอ้นี่คูเนี่ยตัวก็เบี้ยวเหี้ยตัวก็อดันออกถั่วเลยตัวก็อดันบ่อถั่วเลยเนาะ အဲ့ကြရင်ကြတော့ U ဖြစ်သွားမယ်အဲ့တော့ကြတော့ဗာ U လဲဆိုရင်ကြတော့ GU လှလတ်မှုလို့ U စက်ခီဆိုရင်ကြတော့အဲဒါကကြတော့အလွတ်တန်းထိုင်ကုန်ပါတော့ ဟိုင်ကုံမှာဘဘွားပါလေခုန်နေမနဲ့ဝေရတာမဟုတ်ဘဲနဲ့ကိုကကိုထိုင်နေတဲ့နေရာထိုင်လို့ရရဲ့အလွတ်တန်းထိုင်ကုန်ပြီးသွားရင်ကျတော့ခုနက GIU ကလွတ်လပ်တာ Fuju ဆိုတော့ကျတော့ကတိကောက်ဖြစ်တယ်ပြီးရင်တခုခုမတန်မသွမ်းဖြစ်တယ်ပေါ့နော်ဥမာခါရာတာနိုဖူခါရာတာနို Fujuna Hito လို့ပါလို့ပြောကြတယ်နော် sorry Fujiu Na Hito လို့ပြောကြတယ်ခနာကိုမတန်ဆွမ်းတဲ့လူလို့ပါလို့အဲ့တော့ GIU ကလွတ်လပ်တယ် GIU Seki ဆိုရင်ကျတော့အလွတ်တန်းထိုင်ကုန် Fujiu Fujiu မကတိကောက်ဖြစ်တယ် LIU ဒီ யூ ဆိုရင်ကြတော့အကြောင်းပြချက်เนาะအဲ့တော့ဒီယူလေးဒီသူကခုနကဒီခိုးနဲ့ဆက်တင်မှာယူနဲ့ခိုးနဲ့ဆက်တင်ပါအဲ့နှလုံးမှမနဲ့เนาะခေအားဆိုရင်ဒါရဲဆွဲထက်ကကြတော့၅ချက်ရှိတယ်အတူတူဆွဲကြည့်ရအောင်လေခွက်ကိုစဆွဲတယ်တစ်ချက်နှစ်ချက်ပြီးအလေးအဟဟရှီရှီလေးဆွဲလိုက်၃ချက်၄ချက်၅ချက်လေခွက်နဲ့꽈သွားတာရှီရှီဆွဲလိုက်တာတခုပဲ꽈သွားတယ်ခေအားဆိုရင်ဒီလုံးပြီးပြီနောက်တစ်လုံးနောက်တစ်လုံးကနံပါတ်ဆိုတဲ့ဟာသူက sorry ဘန် ဗန်းဆိုရဲနံပါတ်ပေါ့เนาะအဲ့တော့ဂျာတော့နံပါတ်ဆိုတာဘယ်မှာပါလဲတို့ဒီဘန်ဂေါဆိုပြီးရောလေဘန်ဂေါနံပါတ်ဘလောက်တို့ပါတို့တန်းဝဘန်ဂေါဖုန်းနံပါတ်တို့အဲ့ဒါအိမ်မှာပါတဲ့ဟာအဲ့တော့ဘန်းဆိုရဲနံပါတ်၄ရာဂျာတော့ဘယ်လိုတွဲထားရလဲဆိုရင်ဂျာတော့သူဒီနံပါတ်ဆိုတာကတဲ့စံစံစီလေးတွေเนาะလဲခွက်ထဲမှာရှိတဲ့စံစီလေးတွေအဲ့တော့စံစီလေးရဲ့အောက်ကနေပြီးတော့လဲခွက်လေးဆွဲလိုက်အဲ့တော့ဂျာတော့လဲခွက်ထဲမှာရှိတဲ့စံစီလေးတွေကိုကိုကဘလောက်ရှိလဲဆိုတော့နံပါတ်တတ်ထားရယ်နံပါတ်ဆိုရဲဟာဘန်း အဲ့တော့ကြတော့ဘန်းဆိုရင်ကြတော့နံပါတ်ဥမအချိဘန်းနံပါတ်1နီးဘန်းနံပါတ်2အဲ့လိုတွေသုံးကြရမှာလားပြီးရင်ဘန်းခေါဆိုရင်ကြတော့လဲနံပါတ်အ F5 မှာသင်ရတာတစ်လုံးရှိရလိဘန်းစန်းဆိုရင်စဉ်ကြံနံပါတ်ပြီးတော့ယွန်းဘန်းဆိုရင်နံပါတ်10เนาะဒီအားဆိုရင်ဒါရဲဆွဲတဲ့တတိချက်ကြဘယ်နှချက်ရှိလဲဆိုရင်ကြတော့ဒါဒီ17ချက်ရှိမယ်အဲ့တော့17တူတူဆွဲကြည့်မယ်14 30အရင်ဆွဲလိုက်တစ်ချက်ပြီးတော့ယန်စန်စဆွဲမယ်1ချက်3ချက်4ချက်5 คลิป7คนเนาะซันซี่เลซ้วยပြီးတော့ရင်အောက်ကလဲခွဲလေးဆွဲ့မယ်6 9 A လကဆွဲရ30 13 12เนาะဒီအောက်ကဟာမထွက်ဘူးเนาะဆန်စီဆွဲတာလက်နဲ့နဲ့တော့ဟုတ်ကဲ့အားဆိုရင်အလုံးပေါင်းဆွဲချက်က12ချယ်ရှိတယ်ဘန်းဆိုတော့နံပါတ်တည်သွား के आ सो यिन 판လေတိตွား ई सो တော့ဒီတစ်ခေါက်ပတင်းပေါက်ပတင်းပေါက်ကဆက်စစ်တင်တယ်လဲမှာပါဘူးပါတယ်ဒါလေးရကြတော့အာနာဆိုတဲ့အပေါက်ပါအပေါက်လေးရဲ့မှာမျက်နှာမူပြီးတော့နှလုံးသားလေးနဲ့စဉ်းစားနေတဲ့အပေါက်ကပတင်းပေါက်ဆိုပြီးတော့ပြောခဲ့တယ်နော်မထူပတင်းပေါက်သူ့ရဲ့အွန်ယုံမိရကြတော့ဆိုမထူပတင်းပေါက်မထိုကူချီကောင်တာရှာဆိုရှာကာဆို啊ပတင်းပေါက်ကာပတင်းပေါက်ဒိုးဆိုးໄຂန်ဆိုရင်ចောင်းသားဟောင်းတွေ့ဆုံးပွဲအဲ့တော့ပတင်းပေါက်လေးကခုနကပြောလို့အပေါက်လေးမှာမှုပြီးတော့နှလုံးသားအဲ့ဒါကိုအစက်လိုက်ဆွဲသွားရုံပဲ ซ้วยแจติดากอาลุมอง73จ้วยสิแมทุกๆซ้วยแม1 73แจเนาะโอเคอ่ะส่วน1 2 3ไปต่อให้4 5อปอกลิมามูแม6 7 9 10แท่แม1 8เอ้ยซอรี่ซอรี่ซอรี่ซิซิกูน่ะตีชาไม่ยีไล่มีเปลี่ยนซ้วยได้แมเปลี่ยนซ้วยได้แมเปลี่ยนซ้วยได้มีเนาะคณะเลยพอพี่อย่างเปียงไล่แม แกอาซอยเนี่ยซ้วมแมอะรอ1 2 3ต่อพี่ต่อยัง4 5พี่ต่อยังหมู่เลแท้เลย6เปลี่ยนไปเติคพี่2 0 3ซ้วมแม16 9 30 17 17เจ๊ะป่ะจม17เจ๊ะลงมาเถอะอะรอจ๋ารอเอาประมาณ17เจ๊ะสิแมเนาะ1 0 3ซอรี่ปะเด็นบ่าวเหออ่ะอะพี่เดี๋ยวหน้าตะคูบัสโซ่ได้หาแล้วเซสิติงเกยพี่ตา ဒါဆိုရဲဟာလည်းသင်ငယ်ဘီသားဆိုတော့ကြတော့ဘတ်တီข้าวข้าววะติလား ဃဝါလူလေခေါ်ရဲဃဝါလူလေခေါ်ရဲဒါမဲ့ဃဝါပို့ပြီးတော့အသုံးများရေနော်အဲ့တော့ဂျာတော့သူကဃဝါဆိုတာဘက်ဘက်ကိုဘလိုမှတ်လဲလွယ်လွယ်လေးလူရဲခိယူရုံဓာတ်နဲ့ပိုင်းပြီးတော့ဘဲဘက်လဲလုခွဲရေနော်လူဆွဲတဲ့အလဲမာဓာတ်ဒီခိယူဆွဲတဲ့ပြီးတော့ရင်အနောက်ကဓာတ်ဓာတ်ရဲရေဒီကယ်နော်အဲ့ဒါဒီဓာတ်ကဃဝါဆိုတဲ့ဘက်အဲ့တော့ဂျာတော့ဒီမှာဒီအရှိယတယောနဲ့တွေ့တော့ဒီယောဃဝါနှစ်ဖက်စလုံးခုနကပတင်းပေါက်နဲ့တွေ့တော့မာဒိုဃဝါပတင်းပေါက်ဘက်အရှိမဂျာတော့ တာဟိတာရီနဲ့တွဲတယ်ဆိုရင်ဟိတာရီကာဝါညဘက်ပေါ့เนาะကြည့်အဲ့ဒါဆိုရင်ကာဝါရဲ့အကြောင်းလေးရမယ်လို့ထင်တယ်အန်ဆဲဆေတို့ဒီကာဝါကိုဆွဲတဲ့တူတူဆွဲကြရအောင်เนาะအဲ့တော့ကြတော့ဆွဲချက်တချက်နှစ်ချက်လူလေးပြီးသွားပြီခီလူလေးဆွဲမယ်၃၄၅လုံးနေလိုက်ချိန်မေ၅၆၇၈၉ပြီးရင်အနောက်ကဟိုအထဲမေ၁၀ 7เนาะအလုံးပေါင်း7 7ချက်ရှိမယ်အဲ့တော့ကြတော့ဘတ်ကလေးကိုလဲဘတ်လို့ပြောလိုက်တာနဲ့ကာဝါကာဝါဆိုတော့လူရေခုရေသားရေအဲ့လိုတန်းတီးပြီးဆက်တအောင်လုပ်မယ်เนาะနောက်တစ်ခုကကြတော့လမ်းဆိုရဲရိုးအဲ့တော့လမ်းဆိုရဲရိုးကကြတော့6တော့တင်နှောင်းကပြောခဲ့တယ်เนาะ6ရေအနောက်ကခခုဆိုရဲအသည်းကြီးရေ6တော့အသည်းကြီးရဲလမ်းနေပေါ်ရှားရတယ်ဆိုရဲရိုးအဲ့တော့သူဒီရိုးဆိုရဲပုံစံမျိုးနဲ့အကုန်လုံးရေအနောက်မှာလိုက်မယ်เนาะအဲ့တော့ကြတော့စူးရိုးရှားလမ်း ဆူရောကဝခုနကကဝနဲ့တွေ့လိုက်တယ်เนาะရှောက်လန်းဘက်ထိုင်ခုရှိရမလားရထာပေါ်မှာဗရင်မောက်ဘက်ယူမလားဒီရှောက်လန်းဘက်ယူမလားအဲ့လိုဟာမျိုးเนาะစန်ရိုးဆိုရင်ကြတော့ဟင်ကြမးနေအဲ့တော့ကြတော့စန်ရိုးဆိုရင်ကြတော့မြည့်ရထာတန်လန်းဒိုးရိုးဆိုရင်လက်မကြီးခိုးဆုခုဒိုးရိုးဆိုရင်အမြန်လက်မကြီးเนาะကြည့်အဲ့ဒါဆိုရင်ဒါဒီလန်လန်ဒီခုနဆက်စေ့ပြုတ်တို့ခြေထောက်ကနေစာဆွဲမယ်เนาะဆွဲချက်ကတော့နည်းနည်းများတယ်ဒီကကြတော့ဆက်3ချက်ရှိရယ်ဆက်စင်းနဲ့တူတူဆွဲကြည့်အောင်တိ ၄5 6 7 8 9 10 11 12 13เนาะဆက်ကြအောင်လုံးအောင်13ရက်ရှိပါတယ်။ကဲအဲ့ဒါဆိုရင်ဆက်စេរတို့ဒီနေ့ DeFi ရဲ့ဟာဆက်စេរရဲ့ notebook လေးနဲ့လေ့လာတာပြီးတော့အိပ်ပေါ့เนาะဆက်စេរတို့ဖတ်စာအုပ်တစ်ခေါက်ပြန်ကြည့်အောင်ဖတ်စာအုပ်မှာကြတော့ဒီမှာဒီပထမဆုံး အဲကောင်းစင်ရတော့ပြောပြီးသားနော်အထူးအမြဲရထားကြအောင်အဲ့တော့ဒီမှာဒီလက်လေးရကောင်းနာရဆိုရင်အရသာရှိတယ်ဆိုတော့အော် sorry လက်လေးရအရသာရှိတယ်ဆိုရင်ကြတော့လက်ချောင်းဆိုတော့ယူပြီးသူရဥညောမိရရှိအဲ့တော့ရှီတဲ ई ဆိုရင်ကြတော့သတ်မှတ်ထားတယ်ရှီတဲ ई စက်ခီသတ်မှတ်ထိုင်ကိုယူပြီးလက်ချောင်းယူပြီးဝါလက်စပ်တဲ ई ဆိုတော့သတ်မှတ်တယ် thank you ပြီးသတ်မှတ်ထားတဲ့ပေရအန်သေးတည်ငိင်နဲ့ဖူအန်သေးမတည်ငိင်ဦး ပြန်အမိုးအောက်ကဒါသည်အမိုးအောက်ကမျက်ပင်လေးရေမြို့လေးရေဆိုရင်ထိုင်ကုံဆိုတဲ့ဆက်ခီဆက်ခီရှုဆက်ခီရာတက်ရောက်တယ်ခဲဆက်ခီရပြက်ွက်တယ်ပြီးသွားရင်ကြတော့လေခွက်ကိုရှီရှီလေးဆွဲထားတယ်ဆိုရင်ကြတော့ဒါသည်ယူဂျီယူနာလွတ်လပ်တယ်ဂျီယူဆက်ခီအလွတ်တန်းထိုင်ကုံဒီယူအကြောင်းပြချက်ပြီးသွားရင်ကြတော့စံစည်းလေးရေလေခွက်လေးရေဆိုရင်နံပါတ်ဆိုတဲ့ဖန်ဘန်ဂေါနံပါတ်ဖန်စန်းစဉ်ကြံနံပါတ်ဖန်နံပါတ် ပြီးရင်အပေါက်လေးအဝါမျက်နှာမူပြီးတော့နှလုံးသားလေးနဲ့ဆိုရင်မာတိုပတင်းပေါက်မာတိုမာတိုကူချီမာတိုကူချီဆိုရင်ဂျာတော့ကောင်တာပြီးရင်ဒီမှာကဂျာတော့ခါဝါလို့ရေးထားရယ်နော်တမဲလည်းခါဝါလို့ပဲအသုံးများပါတယ်အဲ့တော့ဂျာတော့သူဒီလူရခီယူရဓာတ်နဲ့បိုင်းထားရယ်ဆိုရင်ခါဝါဆိုတဲ့ဗတ်ဒီယောကါဝါနှစ်ဖက်စလုံးမာတိုကါဝါပတင်းပေါက်ဖက်မိကီကါဝါညာဖက်ပြီးတော့အရင်ဂျာတော့သူကရိုးဆိုတာလန်စူးရိုျောက်လန် တော်တော့လမ်းမကြီးစမ်းရောမြရထားတန်လံ Okay အဲ့ဒါဆိုရင်ဒီနောက်မှာ exercise ဆီရည်တည်ရနော်ခါတိုင်းတိုင်းမဲ့ exercise ကိုပြပြီးတော့ sense ကိုပြရမယ်နော်